နွေဦးတော်လန်ရေးနဲ့ခေပြောင်းစနစ်ပြောင်းတော်လန်ရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးတဲ့အတွေ့အခေါ်အယူအဆများကိုတုတ်တင်ရှင်းလင်းဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလကသတိပေးပြောကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပူးပေါင်းကျင်းပခဲ့တဲ့89နှစ်မြောက်ပင်လယ်စာချုပ်ချုပ်ဆိုခြင်းနေ့အခမ်းအနားမှာယာယီသမ္မတဒူဝါလက်ရှိလကပြောကြားလိုက်တာဖြစ်ပါတယ်။လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုအတွေ့အခေါ်အယူအဆတွေကိုဖယ်ရှားပြစ်နိုင်မှသာစစ်မှန်တဲ့ Federal Democracy ပြည်ထောင်စုသစ်တည်ဆောက်ရေးဟာခိုင်ခိုင်မာမာပေါ်ထွက်လာမှလို့လည်းပြောပါတယ်။အင်္ဂလိပ်ကိုလိုနီလက်အောက်မှလွတ်လပ်ရေးရပြီးနောက်မြန်မာနိုင်ငံဟာစစ်အာဏာရှင်စနစ်အောက်ကျရောက်ကာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်ရဲ့ဖျက်ဆီးမှုကြောင့်ပြည်ထောင်စုစိတ်သက်ပျောက်ဆုံးခဲ့ရကြောင်းလူမျိုးရေးခွဲခြားမှုနဲ့ဖိနှိပ်ခံရမှုများကိုနှစ်ပေါင်းများစွာခံနေရကြောင်းယာယီသမ္မတကပြောပါတယ်လူမျိုးပေါင်းစုံစုစည်းနေထိုင်တဲ့နိုင်ငံမှာသဘောထားကြီးမှုကိုမဖော်ထုတ်နိုင်ရင်ငြိမ်းချမ်းတဲ့စီးလုံးတဲ့လူပေါင်းအဖွဲ့အစည်းကိုတိစောက်နိုင်မှာမဟုတ်ဘူးလို့လည်းသူကပြောပါတယ်တန်းတူညီမှုနဲ့အတူတကွငြိမ်းချမ်းစွာပေါင်းစည်းနေထိုင်ခြင်းအနှစ်သာရဟာဆက်ရနာရှင်အစိုးရလက်အောက်မှာပြတ်သုံးခဲ့ရပြီးလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ရတဲ့အပြင်လူမျိုးရေးခွဲခြားမှုတွေဟာကြီးမားတစ်ထက်ကြီးမားလာခဲ့တယ်လို့လဲယာယီသမ္မတကပြောပါတယ်ပြည်ထောင်စုသစ်တိဆောက်ရေးမှာပဋိပက္ခအသစ်တွေထပ်မံမကြုံတွေ့စေလို့ကြောင်းနဲ့ဗိုလ်ချုပ်စုံမခြင်းတဲ့စိတ်နိုင်ထက်စီးနှင်းလှုပ်ချင်တဲ့စိတ်ခွဲခြားဆက်ဆံခြင်းတဲ့စိတ်တွေရှိခဲ့ရင်ဆရာနာရှင်ဇယိုက်ချုပ်ငင်းရေးနဲ့အတူတပါးတဲ့ချုပ်ငင်းဖို့လိုကြောင်းယာယီသမ္မတဒူဝါလက်ရှိလကပြောပါတယ်ဖေဖော်ဝါရီ12ရက်မနက်ပိုင်းမှာမန္တလေးမြို့ကလူစီကားတဲ့ဈေးတွေနဲ့လမ်းမတွေမှာရခိုင်လူမျိုးမုံတီးရေးစာတွေကိုလူတစုကလိုက်လံကတ်သွားတယ်လို့သိရပါဗျ။ရခိုင်ပြည်နယ်အတွင်းစစ်ကောင်စီကတပ်စခန်းများလက်နက်ခဲယမ်းတွေနဲ့စစ်ရဲရင်များလက်လွတ်ဆုံးရှုံးနေရခြင်းရခိုင်အမျိုးသားမုံတီးရေးလှုံ့ဆော်သွေးထိုးစာတွေကိုမန္တလေးမြို့လူစီကားရလမ်းမကြီးများဈေးများနဲ့ရက်ွက်တွေမှာဖြန့်ဝေသွားခဲ့တာဖြစ်ပါတယ်မန္တလေးမြို့သူမြို့သားများကိုလိမ့်မှုထားတဲ့အဆိုပါစာရွက်များကိုလမ်းများပေါ်မှာကျဲချကြသလိုလူစီကားရနေရာတွေနဲ့မန္တလေးတက္ကသိုလ်အနီးတို့မှာကတ်သွားကြတာဖြစ်ပါတယ်။အဲ့ဒီစာရီထဲမှာမန္တလေးမြို့မှာရှိတဲ့ရခိုင်စားတောက်ဆိုင်တွေနဲ့အယောင်းဆိုင်တွေကိုတွားရောက်မဝယ်ယူကြဖို့ရခိုင်ဆိုင်မှန်သမျှမန္တလေးမြို့ကနေထွက်သွားဖို့နဲ့ရခိုင်ဆိုင်တွေပိတ်သိမ်းဖို့စတာတွေပါရှိပါတယ်။